ကျေးဇူးတော်ရှင်ဧကမဟာပဏိတာမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရှိတာဓမ္မယုံကြည်ပေါ်တွင်22ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအပေါင်းအသင်းမလွဲကြစေရန်တရားတော်ဒီကလေးကြီးကပြောရင်လည်းလို့မောင်နိုင်ကမှတ်ထားနော်ရေးကြည့်ကြလေးကြီးပဲဒီကလေးတိုင်းပြောလိမ့်မယ်လို့မှတ်ထားပါနော်ရင်ကြီးတယ်ဆိုတာဒီကားလို့ရှင်ဘာရုံးလို့မေးလို့ရှင်ဓမ္မရှင်မှာနေတိုင်းတိုင်းနေတိုင်းနေတိုင်းဆိုရောင်းကြဝဲကြပြောကြဆိုကြတော့ဒါမှမဟုတ်ဒီကားမှာနေတော့ရောင်းတယ်ဆိုလဲဝါကျန်လောဘပါတာဝဲရဆိုရင်လောဘပါတာဒါကြတဲ့လုံးမကြဒေါသကလည်းပါတော့ဟိုဒါရီဟာမနှောကံနေပဲသူပြေလို့ရှိရင်ပြန်ပယ်တော့ပြန်လုံးမလွတ်ပါမလားဆိုတော့ဘုရားဘာသာမှန်တာသိရင်ရှိတတ်ပါတရားသားနဲ့သမီးနဲ့ဆင်းနေမျိုးနဲ့နေရကြံတော့လေကောင်းတယ်လေဆုတ်တယ်လေဒီနေ့သိချမ်းသာရတယ်လေမချမ်းသာရတဲ့နေတော်ရတယ်လေမြင်းမျိုးကောင်ကအကုသိုလ်တွေကများတယ်များနေတော့ကိုယ်ပေါ်လူတွေကိုယ်အားလူစုတွေကဩဒါတွေမကောင်းတာနဲ့နေရတော့မကောင်းတဲ့စိတ်တွေကတဲပေါ်တာဟုတ်သူငါပဲပဲကြာကြီးရဲ့အကြောင်းမကြတာအဲ့တော့ဘုန်းကြီးကဒီဓမ္မတွေသတိပေးတယ်ဟာခင်ဗျာဒီရောင်းတော်ဝယ်တာအပယ်ကြတဲ့ကုသိုလ်အပယ်ကြတဲ့အကုသိုလ်တွေရှိတယ်မကြတဲ့အကုသိုလ်တွေရှိတယ်ဆိုတော့ဝေဖန်ပေးတယ်အကုသိုလ်တွေပဲကြရတော့မလားလို့ဒီလိုင်းရှင်းထုံးကံသာကုသိုလ်တွေပဲကြမှာပေါ့ကွာအခုဘုန်းကြီးပြောမှာကတော့မြတ်စွာဘုရားဒေသနာတော်အတိုင်းပြောမှာပါအကုသိုလ်တိုင်းအပယ်မကြပါဘူးဆိုတော့ဟောသူအရှိကြီးကျံပါသေးလားဆိုတော့ပေါ်လားအကုသိုလ်တိုင်းအကုသိုလ်တိုင်းအပယ်မကြတာရှိပါသေးတယ်အကုသိုလ်တွေဒီလိုများတော့ဗျာဘာနဲ့ဒီနည်းနဲ့ဇေနမျိုးနဲ့မရခင်တော့လူကိစ္စဆိုတာအမှားတွေကများများပါသေးတယ်သောပြီးဒီကလာဒကာဓမ္မတွေရတာအမြဲကြောက်လန့်ကြရဘုရားဘာသာမင်္ဂဥပါလေးတော့ကြောက်နေတာမကြောက်ပါနဲ့တော့ဘုန်းကြီးကလှုပ်ခိုင်းတာလှုပ်ပါစစ်ပါစီတရားကုသူတွေနော်မကြောက်ပါနဲ့ဆိုတာသတိပြေလိုက်ကြိုစည်းတရားမို့လားလို့မေးတဲ့အခါကျတော့ကြိုစည်းတရားမို့မဟုတ်ပါဘူးပယ်နိုင်တဲ့တရားလာလို့ရှင်သူကတရားကုသိုလ်ကအပေကျတဲ့အကုသိုလ်ပယ်သွားတဲ့တရားကိုဒကာဓမ္မတွေကအထုတ်လို့ရှင်အပေကျတဲ့အကုသိုလ်ကအဟောတိကံတရားအပေမကျတဲ့အကုသိုလ်ကျင်တယ်အဲ့တော့ဥက္ကံတို့ကဒီနေ့ပြောမယ့်စကားဟာဖြင့်သိသိကြကြမှတ်ရမှာပဲဒါဖြင့်အရဟံဓမ္မတွေအခုကောင်ပဲကြကြလားလို့မေးရင်ဒီနေ့အစီချင်းချင်းဖတ်ပါတော့ဘုရားကြပါမမကြဘူးရှင်းရမှတ်ကြတာကတော့ဟိုအခုတို့မှန်တာအပယ်ကြတာဒီလိုမှတ်ထားကြနော်အခုကောင်ဘုန်းကြီးတရားဓမ္မတွေဒါဆရာရင်းကအပိတယ်လို့မေးနေအမှန်ပြောတယ်လို့ယူဘုရားဘယ်လိုယူပါမှန်ပြောတယ်လို့ဒကာဓမ္မတွေကယူပြအောင်ယူပါဆိုတာသတိပြလိုက်နော်အမှန်ပြောတယ်ဆိုတာကအပယ်ကြတဲ့လောဘအပယ်မကြတဲ့လောဘရှိသေးတယ်အပယ်ကြတဲ့မာနအပယ်မကြတဲ့မာနရှိသေးတယ်မောင်သဘောကျလောဘကလည်းအပယ်ကြတဲ့လောဘရှိသေးတယ်ဒါကြီးကိန်းတို့ဆိုရင်ဘုရားမသိတော့ဘူးမကြောက်ကြံလည်းကြောက်မှာပါပဲ။အဲ့တော့မကြောက်ရအောင်လည်းကိုယ်ကလုပ်ထားလိမ့်မယ်ဆိုတာဥမာမသေးသေးလေးဖြစ်ကြတယ်။မြတ်စွာဘုရားကတော့ပြောလိုက်ရတာပဲ။မလဲတာကိုမလဲတာတော့အကုသိုလ်ဖြစ်တာဘူး။အဲ့တော့အကုသိုလ်နိုင်တဲ့ဆေးကိုဒီကပေးထားတော့ဩော်ဒါပြန်အနာရှိသေးရှိတာပဲဆိုပြီးကိုယ်ပေါ်မှတ်ထားတာ။ဘယ်မှာတရားရအကုသိုလ်တိုင်းမကြောက်ရတော့မလားလို့မေးမနှစ်စီကြောက်အပယ်ကြတဲ့အကုသိုလ်တစ်မျိုးအပယ်မကြတဲ့အကုသိုလ်တစ်မျိုးရှိသေးတယ်လို့ဆိုတော့ရှင်းရှင်းလင်းလင်းမှတ်ထားပါမျက်မှောက်ရခြင်းဖြင့်အားလုံးကဓမ္မတွေ
ကုံကောသွားကုံရတယ်ရှင်လေမနိုင်ဖြစ်ကြည့်ပေါ့ဘာသာနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ရောင်းနဲ့ဝယ်နဲ့နေကြရတာကိုမာရီတိန်ကြီးကောင်းနေလေပါကြတာပဲပါဝင်မဲ့တရားရှင်ကုရဏေကြီးကဖြစ်ကောင်းတဲ့မာနမဖြစ်ကောင်းတဲ့မာနကမရှိပါသေးဘူးကွာဟုတ်တယ်တပည့်ကြားဖြစ်ကောင်းတဲ့လောဘမဖြစ်ကောင်းတဲ့လောဘတောင်ရှိပါသေးတယ်လို့ဟောထားတာကိုအဆုံးမတွေ့တော့ဒီကရှင်ကအဘုဒ္ဓရှင်ကြောက်ပါကြီးရဲ့ဘုဒ္ဓရှင်ကောင်းကြီးရဲ့ဘုဒ္ဓရှင်လည်းကောင်းတယ်လို့တခါမယူနေတော့မှန်ပါဒါအဘုဒ္ဓကပြောပြီးလို့ဘုဒ္ဓကပြောရတယ်နဲ့ဘုဒ္ဓရှင်လည်းကောင်းတယ်လို့မယူနဲ့ဘုရားဘုဒ္ဓရှင်လည်းမှန်ပါဘုဒ္ဓရှင်ကဒုက္ခဖြစ်တဲ့ဘုဒ္ဓလည်းရှိသေးတယ်ဒုက္ခလွတ်တဲ့ဘုဒ္ဓလည်းရှိသေးတယ်မှန်ပါဘောကံတတိဘောကတံတတိနောက်ဘုရားပြည့်စုံမြင်ရလို့တဲ့ကုသိုလ်ကတော့ဘောမကောင်းဘူးမဲ့မှန်ပါဒါကြောင့်လို့ဆိုတော့နောက်ဘုရားဘုရားဒုက္ခသစ္စာလောက်မှန်ပါတတိယမရဏလွတ်ပါမှန်ပါတတိယမရဏမလွတ်တော့သောကပရိဒေဝဒုက္ခဒေါမနတောင်မှန်ပါမလွတ်တော့ဒီကုသိုလ်ကိုဒုက္ခရောက်တဲ့ကုသိုလ်ကိုကောင်းတယ်လို့ဆရာဘုန်းကြီးရဲ့ရှင်းလင်းပြီးမဟောနိုင်ပါဘူးမှန်ပါဒါရင်ကုသိုလ်တွေကလည်းရှင်နဲ့ဒုက္ခရောက်တဲ့ကုသိုလ်ရှိတယ်ဒုက္ခလွတ်တဲ့ကုသိုလ်ကောမှန်ပါဘူး။အော်ကုသိုလ်ကလည်းနှမျိုးရှင်းလား။အကုသိုလ်ကအပယ်ရောက်တဲ့ကုသိုလ်အပယ်ရောက်တဲ့အကုသိုလ်အပယ်မရောက်တဲ့အကုသိုလ်ရှိသေးတယ်။သဘောပါကြ။အဲ့ဒါကဓမ္မတွေမှာတဲ့ဒီနှစ်ခုကိုကုသိုလ်ရယ်သိနေတဲ့ကုသိုလ်ရှိပြီဒီကလာတော့ကုသိုလ်လည်းငုံနေလို့ခဏခဏပြောလို့သိပါမှန်ပါဘုရားရှင်လည်းနားလည်ထားပါဘူးကုသိုလ်ကလည်းဘဝဒုက္ခရောက်တဲ့ကုသိုလ်ပဲရှိသေးတယ်မှန်ပါအကုသိုလ်လည်းရှိတာအပယ်ရောက်တဲ့အကုသိုလ်အပယ်မရောက်တဲ့မှန်ပါရှိတယ်ကုသိုလ်ကလည်းနိဗ္ဗာန်မရောက်တဲ့ကုသိုလ်နိဗ္ဗာန်ရောက်တဲ့ကုသိုလ်ဘယ်နည်းရှိလဲနည်းရှိတယ်လို့ဖတ်တော့ဒီနေ့ပြောပါလေအာရုံဓမ္မတွေနိုင်ကြီးကြီးနဲ့ဆောင်ပြီးရှင်းရှင်းလေးမှတ်ပါနော်ရှင်းရှင်းလေးမှတ်ပါတဲ့ဒီဥစ္စာကတဏှာဆိုလို့ရှိရင်ဘုရားဒီဥစ္စာပေါ်နိုင်မှုတောင်မှမလွယ်ဘူးမလွယ်ဘူးပေါ်နိုင်မှုကမလွယ်ဘူးသူခိုင်တဲ့ဒေကမဇ္ဈမအဝေးကြီးကလာကြရတယ်နော်ဒါကြောင့်ဘုဒ္ဓံသာတွေပဲဓမ္မတွေကိုဟောတော့အနာရှိသိရှိတယ်ဆိုတဲ့တိုင်းလောရပါပဲဆိုတော့နင်းနေရတော့လဲကြောက်ရမှဟုတ်တာလို့ကြောက်ကြောက်ရမှဟုတ်တာလို့မကြောက်သူကရှင်ဒီလိုဖြစ်တယ်ကြောက်ရမှဟုတ်တာကြတော့မကြောက်ပြန်ဘူးကြောက်ရမှဟုတ်တာကြတော့လည်းအဲဒီတော့ဘောရတာပြီးမှုလို့လို့ပေါ့ဗျာဘောပေါ်ပဲလို့ဖတ်ကြလက်ကဓမ္မတွေကိုပြီးမှုလို့တယ်တဲ့ဆွဲကြောင်းကိုပန်တတ်တဲ့ရောင်းမောင်းတော့မတွေ့သေးသေးကာလပတ်လုံးဟာဖြင့်မိဘရိုးရာနဲ့ပဲဒီသေကြီးစကားတဲ့ငယ်ကြားဆိုပြီးကာလရိုင်းလိုက်တာနဲ့ချိန်ကုန်တော့ကြအဲ့ဒါကြတော့ကိုယ်ဆိုပြန်ကိုယ့်လက်ထဲမှာဖြိုးရင်းပေးမဲ့ကောင်းဆောင်ကောင်းကမရှိတော့ဘဝရင်ကြောက်တဲ့နာကြောက်ကြောက်တဲ့နာမကြောက်ဒီလိုဖြစ်ကြဘူးအဲ့ဒါလေးတွေကိုယနေ့ဒီလိုချက်ရပြောပါမယ်ဓမ္မကိုနာကြီးကြီးနဲ့ကဘယ်မှာအယုံမသွားခဲနဲ့နတ်တော်ပြီးဒီကလာ။ဩဒီလိုလိုဖြစ်တယ်ဆိုတာလေးကဥပချင်းရှင်းတော့မယ်။အဲ့တော့ကောငါပြောခင်ကိုရမေကြီးခေါ်ပြပါမကွာတော့မင်းတို့အခုတို့လည်းခဏကပြောခဲ့တယ်တန်ပေကြတယ်လည်းရှိတယ်မကြတယ်လည်းရှိတယ်။ကုသိုလ်လည်းနိဗ္ဗာန်ရောက်တဲ့ကုသိုလ်လည်းဒုက္ခရောက်တဲ့ကုသိုလ်လည်းရှိတယ်ဒုက္ခလွတ်တဲ့ကုသိုလ်လည်းအဲ့ဒါအပေါင်းအသင်းလွဲနေလို့ဖြစ်ပါတယ်ကွာ။ဓမ္မလို့ပါလို့အပေါင်းတယ်ဆိုတာကလူလူချင်းပေါင်းယောက်ျားနဲ့မိန်းမပေါင်းခင်းဒါကြိုင်လည်းဒါမဆိုလို့ပါဘူးကိုယ်ပြောမှပရမတ်နဲ့ပေါင်းခွင့်တာကိုဆိုမယ်ကွာလေငါဆရာကနော်အဲ့ဒါပြန်ဘာနဲ့ပေါင်းခင်းရပါတော့လို့မဲတဲ့အခါကျတော့သရာဓုတိရောပူတိသောသရာတရားနဲ့ပေါင်းပြီးသွားသရာတရားဆိုတော့ဓမ္မတွေကသာပါလိုက်တယ်ဝန်ဆိုတော့ဟောကရာတရားကသူကသေးသရာတရားကောင်းတာပဲဆိုတော့သူတောင်းမှုကိုမှန်တယ်မဟုတ်ဘူးဘူပေါင်းရမယ်သရာတရားကဒါမဟုတ်ပါဘူးဒကာဓမ္မတို့လေးစားစားမှတ်နော်သာပါလို့မလဲလို့မေးတဲ့အခါကျတော့
မြတ်စွာဘုရားပေါ်ဆိုင်၎င်းတရားပေါ်၌ယုံကြည်မှုသက္ကရာဆိုပါတယ်မှန်ပါရှင်ပြန်ရှင်ပါဘုရားသခင်ကညာတော်ဟောထားတာကိုယုံကြည်မှုတရားကဒုနနိဗ္ဗာန်သုံးနာမဲ့ချမ်းသာရေးပို့ဆိုင်တဲ့ဆိုတဲ့ဥစ္စာကိုရွေးပြီးဒီကလည်းယုံကြည်ဖို့မောင်းနိုင်ရှင်းမှန်ပါဒါဖြင့်ဘယ်လိုလိုကိုကမ်းဖို့ကိုသရတရားကောင်းတယ်လို့ဘုရားတော်ကတစ်ချက်သေးယူကြတာကိုသရဆိုတာဓမ္မဟုတ်တယ်တရားဤသဗ္ဗိတဉာဏ်တော်ရှိကိုယုံကြည်ခြင်း။မှန်ပါ။တရားတော်ဤကုံဆိုင်ဤသတ္တိကိုသိလေသာသတ္တေဆိုင်ဤသတ္တိကိုယုံကြည်ခြင်း။မောင်းနိုင်သဘောကြ။မှန်ပါ။ဒါကြောင့်တရားဤသိကံကလာယုံကြည်ခြင်း။မှန်ပါ။အဲ့ဒါအရင်ပေါင်းရမေးတဲ့။တရားနဲ့အရင်ပေါင်းပါလေ။တရားဤနဲ့ဘာနဲ့ပေါင်း။မှန်ပါ။တရားနဲ့ပေါင်းတော့တရားဆိုတာဘယ်လိုဆိုဤသတ္တိရှိပါလိမ့်မလဲလို့ဒကာဓမ္မတွေကမေးတော့ဘုရားသတိဉာဏ်ဉာဏ်တော်ကြီးနဲ့ဟောထားတယ်သတိဉာဏ်ဉာဏ်တော်ကြီးကအကုန်သိတယ်ဆိုတဲ့ယဉ်ကျေးဟောကြသတိဉာဏ်ဉာဏ်တော်ကြီးကအကုန်သိတယ်ဆိုတော့သူ့ကိုယဉ်ကျေးရပြီးတော့သူဟောထားတဲ့တရားတွေဟာအဲသံဃာ၃မျိုးကိုသိနိုင်တယ်တို့ချင်းချင်းသံဃာ၃မျိုးကိုသိနိုင်တယ်ဆိုတဲ့ယဉ်ကျေးမှုပေါ့ဗျာဒါဘုရုကိစ္စလုံးမင်းရဲ့ဒကာဓမ္မတွေကဘယ်နဲ့ရှိကြပါသဂါဤကိစ္စသိညာဘုရုကိစ္စပါသဂါကိစ္စဆိုတာချင်းသိညာပါအဲ့ဒါကိုပြန်ဒီတရားရှိတဲ့ပေါ့နော်တရားပေါ်၌သဗ္ဗင်္ဂညာပေါ်၌ယုံကြည်မှုတရားပေါ်၌ယုံကြည်မှုအရိယသံဃာတွေပေါ်၌ယုံကြည်မှုဒါပေါက်တာပါဒါကောင်းတာလို့ရှိရင်တဲ့ဘုရားတော်ကိုမတုံ့မလို့ယုံကြည်လို့ရှိရင်မောင်းနိုင်အပေသွားတဲ့ကြာအုံးပဲလားမှန်ပါဘုရားပေါ်နဲ့မတုံမလို့ကျင်ရယ်အပေသွားတဲ့ကြာလောဘတော့ကျင်ရတာပဲအပေသွားမှလောဘတော့ပုံမှန်မှန်ပါယုံကြည်မှုတရားကြောင့်ဘုရားဤနဲ့တိုင်းအပေါင်းကျင်ရတေရေးကြည့်ပါမှန်ပါတိစ္ဆကလူလူချင်းပေါင်းတာလူနဲ့မိမနဲ့ပေါင်းတာဒီပေါင်းလို့ဆိုသလားသရာနဲ့ပေါင်းလို့ဆိုသလားမှန်ပါဒါကသရာသူတည်ရောဘူဒီတော့သရာဓုရိယသရာဓုဟူသောတဲ့အောင်နဲ့ပူရိသောယောက်ျားသည်သရာနဲ့သရာဓုရိယပူရိသောသရာဓုဟူသောအဖို့တဲ့အောင်နဲ့ပေါင်းစပ်မှာနဲ့လို့ဒကာဓမ္မရေးနေပြီလားဘာနဲ့ပေါင်းအောင်အဲသရာဓုဟူသောအဖို့တဲ့အောင်နဲ့ပေါင်းစပ်ပါကွာမောင်နဲ့ရေးနေပြီနောက်ဒီစီရောက်ခေါ်လာခင်ဗျာဆိုတော့ဒါနဲ့ပေါင်းလို့ရှိရင်ပညာရှင်နာပညာတတိဒါနဲ့ပေါင်းပြီးဒီကလာယုံကြည်ပြီးဆုံးမဖြစ်ဘွာတဲ့ပညာနဲ့ဒီကပေါင်းပြီးဒီကလာခန္ဓာကိုယ်ရှိတာပေါ့ဒါနဲ့ယုံကြည်ပြီးဘုရားကခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးရှိအဖြစ်ပြမှာတော့ဘာမှမရှိဘုရားဟောတာအဲ့ဒါမောင်နေကဘာလို့ ਆ ယုံကြည်ရယုံကြည်ပြီးတော့ဘာသာဧကံရှိတကယ်ရှိလို့တရားဓမ္မတွေယုံကြည်လိုက်သမ်းပါတော့ကြာယုံကြည်ပြီးဒီကရမှာပညာနဲ့တစ်ခါချက်ပေါင်းလိုက်ဘဝနဲ့ပညာနဲ့ခေါ်လို့လေဘဝနဲ့ပညာနဲ့အဖော်လို့လိုက်တဲ့အခါကျတော့ငကောကယုံကြည်ထားတဲ့သရာကလည်းချက်သံကြံပညာကဆိုတာပညာရှင်နဲ့ပညာတည်းအင်းနာပညာဤပညာဒီပညာတည်းအမှန်ကိုသိအဲသရာကယုံကြည်ထားတော့ဘုရားရှိမှန်းသိတာကိုယုံကြည်ကြတော့ဉာဏ်နဲ့ကြည့်တဲ့အခါကျတော့မောင်းနိုင်ခန္ဓာလေးဖြစ်ဖြစ်တွေ့မှုတွေ့ပါဘူး။ဘုရားမယုံကြည်ရင်တော့မသိပါဘူး။ဒါဖြင့်ဒီလူသိအောင်နဲ့ဘုရားတို့ဘုရားတို့အဖော်လူကံသိညာလားဒါကတော့ဘုရားနဲ့ဖော်လို့ရမှာ။အေးဒါဒါကြောင့်ဒီကပါဠိတော်ကြီးများမှာသေသေးချာချာကိုယ်တော်တိုင်းမင်းတို့အကုသိုလ်တွေကြောက်နေလို့ရှင်အပေါင်းလို့တော့ကြောက်ကြပါကွာရှင်းမလားအပေါင်းမလဲလို့ရှင်ဖြင့်မင်းတို့တွေကားလို့ရှင်ဖြင့်အကုသိုလ်တွေကြောက်အောင်မလို့ငါဖျားလည်းမဖောဘူးအပေါ်တော့အကုသိုလ်တွေကြောက်အောင်ပဲအပေါ်မကြောက်တဲ့အကုသိုလ်ရှိမရှိဘူးလားရှိပါဘူးဒါကြောင့်ပဲသရာဓုစီရောပုရိသောပညာစေနံပညာတိတေသရာဓုဇရိယနဲ့ကျေးဇူးတော်ပေါင်းပြီးပညာနဲ့တခါပြန်ပြီးဒီကလာဒကာဓမ္မတွေကသူ့ရဲ့ပေါင်းမှာပါ။ဒါပြန်ခင်ရတော့အဖို့နှစ်ယောက်သားပြီ။ဒကာကြီးလည်း
ခေါ်ပါနဲ့ကဗရာပညာရခေါ်လို့ရှင်းပါပညာလားဗရာဒုတိယဘူရတော့ပညာစေနံတင်ရပြီဗရာရိဟုသောမိတ်ဆွေကောင်းတရားပညာရိဟုသောအဖော်ကောင်းတရားဒီနှစ်ယောက်နဲ့ဘောရောပေါင်းသူဘောရောပေါင်းနော်ဗရာကဟင်းကြည့်ကောင်ဗရာဘုရားကကိုယ်ကိုယ်ရင်ကြည့်ရင်မင်းတို့မှာခန္ဓာ၅ပါးရှိတယ်။အဲ့ဒီခန္ဓာ၅ပါးသူတည်ပြတ်နေတာကွာဝေဒနာကြီးလည်းဖြစ်ပြတ်မယ်မင်းတို့နဲ့။ဆင်းရဲကြီးလည်းဖြစ်ပြတ်မယ်ဆိုတော့ဗရာကအဟုတ်ယုံထားလိုက်ဘူး။အဟုတ်ယုံသေးတဲ့ကာလသူကတော့ယုံတတ်တာပဲရှိတယ်မြင်တတ်တာတော့မပါဘူး။ဒါကြီးလေ။ယုံတတ်တာတော့မြင်တတ်တာတော့မြင်တတ်တာတော့ပညာရှင်နဲ့ပညာကြီးကိုပင်နာပညာဤပညာကြီးပညာကြီးသရာယုံကြည်တဲ့တရားတွေသိသရာကခန္ဓာ၅ပါးနဲ့ကဖြစ်ပြပဲရှိတယ်ခန္ဓာထဲမှာ၅ပါး၅ပါးဖြစ်ပြဖြစ်ရှိတယ်သူပြေကာလပညာကနေပြီးမောင်နိုင်ကကြည့်သေးပါပညာနဲ့ကြည့်သေးပါနော်နိဗ္ဗာန်ဘီရတော်မေတ္တောအဲ့ဒါကွာတဲ့ဒီနှစ်ခုကောင်းပြီလို့ကြည့်ရင်ဖြင့်တဲ့ဒီတတ္တဝါဟာတဲ့နိဗ္ဗာန်မြင်ပါလိမ့်မယ်နိဗ္ဗာန်ဘီရတော်မေသောနိဗ္ဗာန်ကဘီရတော်နိဗ္ဗာန်ကိုမွေးစေရတဲ့ပုဂ္ဂိုလ်သူပြဖြစ်လာတယ်ကွာသူတို့နှစ်ခုနဲ့ပေါင်းလိုက်တာပရမနိဗ္ဗာန်နဲ့သူကလေအပေါင်းတွေဖြစ်လာတယ်ဒါကဒီဉာဏ်နဲ့ပေါင်းလိုက်တာနဲ့ပဲဒကာဓမ္မတို့ပရမနိဗ္ဗာန်ဉာဏ်လာတယ်အဲ့ဒီကြတော့ဘယ်လိုဟောသဗ္ဗဒုက္ခပမုစတိကွာမင်းအပေဒုက္ခတော့မဆိုပါနဲ့အလုံးစုံဒုက္ခတောင်ရှင်းပါလေဒီပေါင်းဒီဒီမြောက်တော့ပေါင်းကြည့်စမ်းပါလေရေးနေလားဒီမြောက်ပေါင်းမြောက်ပေါင်းလိုက်စမ်းပါလေကဲဒါကြောင့်တရားတော်ကဘာနဲ့ပေါင်းရမလဲရှင်းရဘူးကိုလက်ကင်သာသက္ကရာလက်ကင်သာပြီးဘုရုဖို့ပြန်တော့မှာကဲသရာကခန္ဓာ၅ပါးရှိတယ်ယုံကြည်တော့ဒီခန္ဓာ၅ပါးအနိစ္စမှာတော့ဟောဖြစ်ပြပါတော့ဘာမှမရှိဘူးလို့မမြင်မနဲ့ယုံကြည်ထားလိုက်မှန်းဘုရားဟောမှုဘုရားပေါ်မှာတခါလုံးမျက်စိမတုံမလို့ယုံကြည်ထားလိုက်ကြပါဘောရမတုံမလို့ယုံကြည်ဒီကလာထားလိုက်တဲ့အခါကျတော့အဲ့ဒီယုံကြည်တဲ့နောက်ကနေဒီကလာမောင်းနေပညာဥဒ္ဓါခေါ်လို့သဘောပါရဲ့ဘုရုခေါ်လို့ပညာခေါ်လို့လိုက်တဲ့ခါကျတော့ယုံကြည်ရတဲ့လူတွေဖြစ်ပြန်ဉာဏ်ကလည်းအရှိတိပြန်ဆိုတော့ဘောတော့ဘောရတော့ဖြစ်ပြတ်မတွေ့ဘူးတွေ့ကြတဲ့ကောတဲ့ကိုယ်ပြိဿသမုပ္ပါကိုတွေ့ပြီကွာမောင်းနိုင်ဘာတွေ့လဲကိုယ်ပြိဿသမုပ္ပါကိုတွေ့ပြီဆိုတော့အင်းလောကလေးဖြစ်လာလဲအင်းလောကဆရာကဝန်ထဲမှာမင်းတို့ခန္ဓာလေးအဲ့ဒါလောဘသင်္ခါရခန္ဓာပဲဟိအဲ့ဒီသင်္ခါရခန္ဓာသရာယုံကြည်ကြတဲ့လောဘဓမ္မခန္ဓာသင်္ခါရခန္ဓာရှိတယ်ဆိုတာသင်္ခါရခန္ဓာရှိတယ်ဆိုတာခန္ဓာ၅ပါးကိုသင်္ခါရခန္ဓာပါဝင်ပေါ့လေရှိတယ်ဆိုတာယုံကြည်တာဘူးယုံကြည်ထားတဲ့အခါကျတော့တရားဓမ္မတွေကမြောက်ကျိုးဝင်တဲ့လောဘတွေဖြစ်လာတယ်မသိဘူးသိလာတဲ့အခါကျတော့လောဘဖြစ်နေတယ်သိတာလားလောဘချုပ်ပြီးမှသိတာခါရတဲ့ကိုကဖြစ်တဲ့နည်းနဲ့ကွာခိုက်ဘယ်လိုခိုက်ပါလဲဖြစ်တဲ့နည်းနဲ့ကွာခိုက်ဖြစ်တဲ့နည်းနဲ့ကွာခိုက်လိုက်တဲ့ခါကျတော့ခေါင်းကလောဘကြီးငကူကစိတ်တို့ကိုနှိမ့်ချက်မလို့လာတာပဲတို့တော့စိတ်တို့ကသူ့ကိုလောဘမကြီးတော့ဘုရားပေါ်ယုံကြည်အဲလောဘနမေသာလောဘသိရှိတော့ဖြစ်ပြတွေ့ရှိတော့အနိစ္စသွားဖြစ်ပေါ်ရင်ကြည့်တော့ဘာဖြစ်ကြပေါ်ရင်ကြည့်ရအနိစ္စသွားဖြစ်တော့အနိစ္စကဖြစ်ဘဝအပယ်မပို့လောဘသက်သက်တိုင်းနေရလို့ဖြစ်ဒါဖြင့်လောဘကိုမှကြောက်ကြဲကြည့်ရလားအဲရှင်ပြာတပည့်တို့တရားယုံကြည်ကြတာမနုဿနာပရိစ္ဆေသမုပ္ပါဒ်ရောဘပေါ်လိမ့်မယ်။ဘဝတနာပေါ်လိမ့်မယ်။ဥပါဒံပေါ်လိမ့်မယ်။ကံပေါ်လိမ့်မယ်ဆိုတာပရိစ္ဆေသမုပ္ပါဒ်ကရှိရမလား။ရှိပါဘူး။ယုံလို့ယုံကြည်ရလား။ဒီစဉ်တိုင်းကမလာဘူးလား။အဲ့ဒါလာတဲ့အခါကျတော့ဘုရားဓမ္မတွေကလောဘလာတယ်။အင်းဒါဘုရားတော်မူရတဲ့ဘယ်ယုံကြည်တယ်ကမနော်။ခန္ဓာတစ်ခုပေါ်ကြတယ်။လောဘစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပေါ်ကြတယ်။ဒါလည်းကြတော့မှောင်မယ်။နော်။
တော့ယုံကြည်ရတဲ့ကောမရောယုံကြည်ရတဲ့ပေါ်တာကိုကောတဲ့တူမသိဘူးလားရှိတာပေါ်တာရှိတာပေါ်မှာပဲလို့ယုံကြည်ဘူးယုံကြည်တဲ့အချိန်ကြလို့ချင်းပညာနဲ့ကပြန်ပေါင်းလိုက်ဥပါရှင်လားပညာနဲ့ပြန်ပေါင်းလိုက်တဲ့အခါကျတော့ဟိုတဲ့ပညာနဲ့သူရှိလိုက်တာကိုဘယ်နဲ့ပေါ်တဲ့လောဘရှိလိုက်တယ်ပညာပေါ်နေတော့လောဘရှိသေးရဲ့မရှိတော့ပညာနဲ့ဘာနဲ့သွားတွေ့ကြလို့ဆိုတော့မရှိတာနဲ့ပညာနဲ့သွားကြည့်တကယ်လေမရှိတာနဲ့ပညာနဲ့သွားကြည့်မရှိတာကအိစာပညာကမှတ်ကသွားကြည့်ဖြစ်သေးဘူးလားမရှိတာကပညာဒါဖြင့်ဒီလောဘကြီးကကိုရတယ်ပါပဲခင်ဗျားတို့ခုံကျင်မှမလူကြီးတိုင်းကပယ်ဖို့ပါဘူးလောဘဖြစ်နေကြသူကိုမလျဘူး။ဒါကလောဘဖြစ်နေသူမြင်လားလို့ပညာနဲ့ပေါင်းလိုက်တဲ့အခါကျတော့အနိစ္စဖြစ်နေသွားမြင်တယ်။သိကြပါဘူး။သိကြပါလား။အဲ့ဒီတော့ဘုရားတော်မဟုတ်ဘူးလားလို့နေတဲ့အခါကျတော့သာရကစိတ်တန်သာရကစိတ်တန်ဒီသာနာတိမင်းပြောင်းလို့ဆိုတော့အဲ့ဒီပါဠိတော်နဲ့ကိုပေါ့ဘောကိုက်ကြလားသရဂါစိတ်တံလောဘစိတ်ကိုသရဂါစိတ်တံဒီသရဂါစိတ်ကိုပဇာနာတိမင်းသိအောင်လို့မင်းပညာနဲ့သိအောင်လို့သိအောင်လို့ဆိုတော့မောင်းနေလောဘစိတ်သိတာလားပညာပေါ်လာတဲ့အချိန်မှာအနိစ္စသိတာဒါဖြင့်ကိုဘောကဆွဲချက်ကိုရတော့လူကြီးတွေဆွဲချက်ချာချာအနိစ္စကဖြင့်ဖြစ်တဲ့ကိုပဲနေနေမှာအပေပို့ပါလောဘဖြစ်ခဲ့တော့ဆိုတော့ဒီလိုမှသရာပညာနှစ်ခုပေါင်းလိုက်တဲ့အတွက်ဒီလောဘအပေါ်ကျတဲ့လောဘလို့ဆိုကြမှာဟင်နိဗ္ဗာန်ပို့တဲ့လောဘမဆိုနိုင်မလားအဲ့တော့တိတော့မှာအပေါင်းကမှားလို့ကသရာပညာမပေါင်းမိလို့ကလောဘကနေပြီးဒီကလာဟင်တဏ္ဍလောဘကတဏ္ဍထားပါတော့တဏ္ဍကနေဒီဥပါဒဏ်ရှိစစ်ဒီလိုသရာပညာမပေါင်းမှုလေကိုဥပါဒံကျေးဇူးပြုလိုက်ဥပါဒံကနေကံကျေးဇူးပြုလိုက်ကံနဲ့ကျေးဇူးပြုလိုက်တော့ကမ္မဘောဓိပြဇာတိဆိုပြီးအပေဇာတိကြီးပေါ်ပေါ်ဒါကောဒါနဲ့ကြောင့်တရားဓမ္မတွေဒီဥစ္စာဖြစ်ပေါ်ရပါလိမ့်မလို့လို့မေးတဲ့အခါကျတော့ယနေ့ရှင်းထုတ်ပါဘူးအင်းဘာအပေါင်းဝင်ရှင်းမလားအင်းဒီခုတော့ပြန်ဆရာဘုန်းကြီးကဒါကနှစ်ခုကိုမင်းတို့ကျေးဇူးပြုပေါင်းပါလို့ဆိုတော့အပေါင်းလေးတဲ့တွေရန်သူကမိတ်ဆွေဖြစ်ပြီးရွက်ဆောင်ပါ။မှန်ပါပါ။ဒါလိုပါလေ။ရှင်းလိုက်ရှင်း။မှန်ပါပါ။ဘယ်ပါဠိတော်မှာလာကြုံးလို့မေးတဲ့အခါကျတော့ပါသုတ္တနိဝပါဠိတော်ကသရာဓိပြုရမူပြီးတော့သရာဓိဟူသောအဖို့တယောက်နဲ့မင်းတို့နေစမ်းပါကွာ။ပညာစေနံပညာတည်း။အဲ့ဒီပညာနဲ့ဒီသရာနဲ့ပေါင်းပြီးကြလားပညာနဲ့မင်းတို့ကြည့်ကြည့်ပြေးလိုက်စမ်းပါ။တော်ကြအဲ့ဒီလိုဆိုရင်နိဗ္ဗာန်ဘီတောမစ်ဆိုတဲ့နိဗ္ဗာန်ဝိလျော်တဲ့မြစ်ဆောက်ဆိုတဲ့ပုဂ္ဂိုလ်တယောက်လာဖြစ်ပါလေကွာဟုတ်လားသဗ္ဗဒုက္ခပါမောသီတဲ့မင်းအဲ့ဒီလောဘကြောင့်ကိုပဲလောဘဖြစ်တဲ့ကြောင့်ကိုနိဗ္ဗာန်ရောက်ပေါ်တယ်လောဘတိုင်းကြောက်အောင်လောဘလောဘတိုင်းထားရင်တော့ကြောက်ကြာဒကာဓမ္မတွေပြောလို့ဆိုတော့အဲ့ဒီလောဘကိုပညာနဲ့ကောင်းပြီးကြည့်လိုက်တဲ့အခါကျတော့တောက်ဆရာမရှိတဲ့ပြင်ခင်ဗျားတို့အကျိုးရွက်ဆောင်ပါ့။တဘောကြဘာလဲဘယ်နဲ့တော့ခင်ဗျားတို့နိဗ္ဗာန်ရဖို့မက်ပေါ်ပြီ။ဘုရားနာရင်ကြီးကျက်ကျက်ကလေးကပဲကြားရမလား။အေးဒါပြန်လောဘလောဘအတိုင်းမထားတယ်လို့ကိုရတော့ကိုပေါ်တော့ကိုသတိပြလိုက်ပါ။ရှင်းလား။ရှင်းပါဘူး။ဒါမေးကြပြင်အဲ့လိုကြီးဒီကလာငင်းဒေါသတွေလည်းဥပဒေနဲ့ပဲကြောက်ကျင်ကြောက်မှာဒေါသကွာပြစ်စုဘာနဲ့ကောင်းယုံပေးပါဘူးတန်လျာလည်းကောင်းယုံပေးပါဘူးဆိုတော့သူကြီးစကားတက်ငယ်ကြားနေအကုန်မဲ့ခင်ဗျားတို့ကြောက်လန့်နေကြတဲ့တရားပဲဥပဒေကြောက်လန့်နေတဲ့တရားပဲလို့ရှင်တော့ကအဲ့ဒီမှာလဲတာကိုသူကြီးကသရဏကောင်းပြီမင်းတို့ကဏ္ဍဘုရားကဟောတာလေမင်းတို့ခန္ဓာထဲမှာအဲဒေါသဆိုတော့ဝိညာဉ်နဲ့ခန္ဓာလည်းပေါ်မှာပဲ။မှန်ပါဘူး။ဘုရားကယုံဘုရားကိုယုံကြည်ရင်နဲ့ဓမ္မနုခန္ဓာရမှာပဲဒီ
ဝိညာဉ်ကန္နာပေါ်မှာပဲဆိုတော့ဝိညာဉ်ကန္နာပေါ်မှာပဲဆိုတော့ယုံကြည်မှာပေါ်ကောင်းပေါ်ဘူးလားပေါ်ပါဘူးကျောင်းတဲ့ရှင်ပေါ်လာတာပဲပြောတာပေါ်ဘူးလားပေါ်ပါဘူးအဲဒီကန္နာပေါ်လိုက်မှာဆိုတော့ကျောင်းတဲ့ရှင်ကပေါ်လာတယ်ဒါကြောင့်ယုံကြည်လို့ပေါ်လာပြီကဲပညာနဲ့ပေါင်းလိုက်ဥပဒေချင်းသူပေါ်လာပြီးပြီးနောက်ပညာနဲ့ကပြန်ပေါင်းနေကြတယ်ဘယ်နဲ့ပြေသွားလဲ။အင်းသူတော်ကလားကျုပ်ကဏ္ဍပညာရောက်တဲ့အခါသူအနိစ္စရောက်သွား။မရောက်သေးဘူးလား။အဲ့တော့ဒေသကဖြစ်ပြဲပညာရောက်မဲ့ပေါ်ဦးမလားမောင်။ပေါ်ဘူး။သူကပေါ်ဦးမလား။ပေါ်ပါဘူး။သိကြလား။အော်ဒါဖြင့်ဘယ်နဲ့ကြောင့်ဒီရန်သူမြောက်ဒကာတော်မတို့မိတ်ဆွေချင်းနဲ့ရွတ်ဆောင်ပေးပါလိမ့်မလဲလို့မေးဖို့မလို့ဘူး။အကြီးကအပေါင်းတဲ့သွားလို့ခင်ဗျာ။ပေါ်ရပါလေပါပါပါကျန်ပြန်ပေါင်းပင်သိရေးရှိပါလားပါပါဥရဏနဲ့ပေါင်းရင်ချက်ပြီကံနဲ့ပေါင်းရင်ချက်ပြီဥရဏဉာဏ်နဲ့ပေါင်းလိုက်ပါပါဘုရားဥရဏနဲ့ပေါင်းလိုက်ဉာဏ်ပညာနဲ့ပေါင်းလိုက်တဲ့အတွက်ဘုန်းကြီးတွေဓမ္မတွေမှားတဲ့ယံသူဒီပင်နဲ့ကိုကျိုးဆောင်တဲ့ပုဂ္ဂိုလ်သွားဖြစ်လောဘဒေါသဘာလို့နှကိုကယံသူပဲရန်သူဒီကံရင်ယခုပြောတော့သရပညာနဲ့ပေါင်းလိုက်တဲ့တွေ့တဲ့ဘုဘောစိတ်တွေမိတ်ဆွေဖြစ်ပြီးသူကနေမညံပေါ်အောင်ခြေကျူးတယ်။ခြေကျူးတယ်။ဒါဖြင့်အခုဆိုရင်ကြောက်ရမှာလားပေါင်းခြင်းတဲ့ကိုယ်ကရေးကြည့်သလား။ဩဒါဖြင့်တဲ့ဒီကားလို့ဆိုလို့ချင်းသိပြီဟောတံမှာပေါ်လားဆိုတဲ့စကားတကားကြီးလိုက်ဝါငါတရားဆုံးနေတဲ့အခုတော်ဝင်လို့ကြာတော့စိတ်ကိုပြည့်ရတယ်တရားတော်အားမရှိခြင်းဘူးအခုတော်ဝင်လို့လေသောကဝင်လာကောသောကကဝင်လာကောဆက်လိုက်ကြည့်ချင်းချင်းတရားဆုံးနေမဟုတ်ကြရည်ဝင်နေတဲ့ဘုရားဒီလိုညှိပြချပြတဲ့ပုဂ္ဂိုလ်များကတွေ့ကြီးရဲ့ဒီလိုပြောရမှာလားတဲ့သရပညာဘောင်းဘယ်ကဘယ်ကမင်းတို့ကနာမင်းနဲ့မပယ်သေးသေးကာလပတ်လုံးဒီလိုကတော့မောင်းရည်လမ်းမှာပဲဆိုတာခင်ဗျားတို့ယုံကြည်ထားလိုက်ယုံကြည်ထားတဲ့ခိုင်းကပုဂ္ဂနာကံပေါ်လာဘူးလားအပေါ်လာတဲ့အခါကျတော့ဘာမပေါ်အောင်ပညာနဲ့တစ်ခါပေါင်းကြည့်လိုက်တဲ့အခါကျတော့သရဏနဲ့ယုံကြည်ပြီးကဟာပေါ်လာပြီဆိုတော့သရဏယုံကြည်လိုက်ပညာနဲ့ပေါင်းပြီးကြလားတိတုကအဲပညာပုဂ္ဂနာဇာကိုပညာနဲ့ငါကြည့်ဦးမယ်ဆိုတဲ့အချိန်ကျတော့ဘောဖြစ်ဖြစ်ဖြစ်သွားမှန်ပါကိုကြီးကကိုကြီးကမက်ဖြစ်သွားမှန်ပါဒါဖြင့်ဘောရောဘောရောကြောက်ကြရမရှိပါဘူးသဘောပါကြဇာတ်နဲ့ကြောင့်တော့ကြောင့်ခྱི་ပေါက်သွားပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှင်သရာဓုကြီးရောပူကြီးတော့နဲ့ပေါင်းလိုက်လို့ဗျာမှန်ပါပညာစေနံပညာသတိဆိုတဲ့အတိုင်းနဲ့အင်းနံပညာဤပညာသည်ပညာသတိအမှန်ကိုမြင်ဆိုတော့အပေါင်းကဒီလိုကတဲ့သွားတော့ဗျာဆိုတော့ဘုရားသခင်ကိုရမေကြီးကလည်းသာရောသစိတ်တံသာရောသစိတ်တံဤပစ္စနာဤအဲရာရှုကွဒါစိတ်တံဥပါဒံသတိကံဒါနိဗ္ဗာန်ဧကယံရံဘိက္ခုမေကောနိဗ္ဗာန်ဧကံရောက်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒါကစိတ်ကိုရှုနိုင်လို့ရှိရင်လည်းနိဗ္ဗာန်ဧကံရောက်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒါကဖြင့်အပေါင်းတွင်လေးကြောင်းလိုက်ရယ်ဟုတ်ပါဘူးသောကနောက်ကနေပြီးကျုပ်ကတော့ကောကနဲ့မပေါင်းဘူးပရိဒီဝါနဲ့မပေါင်းဘူးဒုက္ခသောကနောက်ကနဲ့မပေါင်းဘူးအဲအပေါင်းလေးပြန်လိုက်သေးတာသိရမလားဟာတရားဆန်းနေကြလားတတိယဌာန်တည်းမှာပဲပါပြီးသားလားတရားဆန်းတယ်လို့မယူပါနဲ့တဲ့မင်းတို့ဘုန်းကြီးတရားဆက်စမ်းဟောတာတဲ့ဒီလိုမယူနဲ့သူ့ပါရိတော်နဲ့တန်းဟောတာသဘောပါဘုရားရည်ရည်နဲ့ဉာဏ်ပေးကြတာခေါ်လိုက်တော့ကဲဒါဖြင့်ယံသူတွေဒီဥပရှင်ဘာလာရွတ်ဆောင်ကြတယ်မိတ်ဆွေချင်းနဲ့ရွတ်ဆောင်တော့ပြီးတော့မက်ကောင်ရွတ်ဆောင်တဲ့တယ်လေမက်ဆိုတာကိလေသာမာရင်တော့ဒိဋ္ဌိကြီးမက်ကောကိလေသာကိလေသာကိုမာရင်တော့ဖတ်တယ်ရဲ့ကိသတိနိဗ္ဗာန်ကိုသွားချည်ဆိုတော့ဘုရားပဲသွားလိုက်ရဲ့ဘုမင်းကသွားပေါင်းမသိညာနဲ့သွားပေါင်းနောက်ကဘာသာကပေါင်းတတ်ကြဘာနဲ့ပေါင်းရမလဲသရပညာနဲ့ပေါင်းကြပါဆိုတော့ယနေ့အပေါင်းသင်ပြင်ပေးပါသေးတယ်ခရီးရင်ပေါင်းတတ်ပလားအေးပေါ်လာတာကိုပေါင်းပြီလေရှင်ဟောပေါ်လိမ့်မယ်လို့ခရီးကဟောထားတာပဲဒါကသရနဲ့ယဉ်ကျေးလိုက်ပါ
ဒီတော့မှာသရဏယုံကြည်ပြီးမှဘုန်းကြီးတရားဓမ္မတွေကအင်းပညာနဲ့ရှိလိုက်တော့မှာရှိလိုက်တော့ပါတယ်နိစ္စတွေ့တာပဲရှုပ်ကြည့်တွေ့တာပဲရှင်းမလားအဲဒီလိုတွေ့သွားတဲ့အခါကျတော့ဘိုးတဲ့ခင်ဗျားတို့ကိုစစ်တို့ကိုပရိစ္ဆေသမုပ္ပါဒ်တမ်းမလို့လာတဲ့တတာဥပါဒံကံဆိုတော့သူကဥပါဒံကျေစုပြနိုင်သေးသလားမဲ့ကျေစုပြရအောင်ဒါကပရိစ္ဆေသမုပ္ပါဒ်ပြတ်သွားပြတ်ခွေးလားငါပြတ်သွားတဲ့ကမ္မဘောပြည့်စရာဇာတိဆိုတာလာပြီဒါပဲဥပါရှင်တို့ဘယ်လိုကြောင့်ဒီလိုဖြစ်သွားပါလိမ့်မလဲဆိုတော့အဖြေတတ်ကြပါလားဘယ်လိုရောက်မှာအပေါင်းတဲ့ရှင်းရအပေါင်းတဲ့သွားတဲ့ဆိုသိရှိပြီကဲကိုယ်ကမှနေကြပြီနော်ဒါသတိတော်ဘယ်ခင်ရှိပါမှာလုံးလို့မမေးကြနဲ့ကိုကမေးဖို့လိုတယ်တော်တဲ့ခင်ပေါ့ကွာသိသွန်နိုင်မလားဘုရားဓမ္မရဏကရဏတော်တွေဘယ်ခင်ရှိအောင်အဲ့ပေါ်ရဲ့ရှင်ကျူလိုက်ပြီပေါ်ရဲ့ရှင်တရားပညာနဲ့ပေါင်းလိုက်ကြည့်တယ်ပါဘုရားရှင်းမလားအဲ့တော့ဒီလိုပေါင်းတင်တဲ့ပုဂ္ဂိုလ်ကြတော့ဘုရဲ့နိဗ္ဗာန်ဗေဒတော်မိတ်တော်တဲ့နိဗ္ဗာန်မိတ်တော်တဲ့သတ္တဝါกว่าတဲ့ဒီပေါင်းတင်တဲ့ဘောမှန်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မနဲ့မိတ်တဲ့ပုဂ္ဂိုလ်ဆိုတော့နိဗ္ဗာန်မိတ်တော့ဘာဖြစ်တယ်ဆိုအိုးသဗ္ဗဒုက္ခပမုတ်သတိအလုံးစုံဒုက္ခကိုလွတ်တာပေါ့ကွာအဲ့ဒါပေါင်းတင်တဲ့လေဆိုတော့မောင်နှံတော့ကြီးကြီးများပါပါပြင်ညာလားဩဒါရင်ဘုန်းကြီးတရားဓမ္မတွေဒီနေ့ကိုအထူးထူးကြီးပဲဥက္ကံမှတ်နေရပါပါအထူးထူးကမှတ်တယ်သူတို့သူတို့ကဝန်ခံကြီးပဲပါပါဘယ်လိုပဲဘုန်းကြီးကကျမ်းနေနေနေကြည့်ရောပြီးဒီကလာမြင်ရဆိုတော့လေသူတို့ဆန္ဒနဲ့ကြိုက်ကြဲသမှာဘယ်လိုမှကြမလဲမလိုက်ကပါသေးရဲ့။ဘာကြောင့်မမတာပါဘူးတဲ့။သူ့ပူပြီးအားရှိတာပဲသူ။ဟုတ်ပါဘူး။ဘုရားကလည်းသူ့အားရှိတာပဲသူတယ်ဆိုတော့ပါဠိရတယ်။ဘုရားသုတ္တရိကပါဠိကဒီလိုပေါင်းလို့သူဟောတော့သူတို့ကသုတ္တရိကပါဠိကတော့တရားဓမ္မတွေကမကြဘူး။ဘုန်းကြီးကောင်းဆောင်ပြောလို့ဒီနည်းမှပဲကြားကြတယ်ထားပါတော့။ဟုတ်ဘူးလား။ဒီနည်းမှပဲကြားကြတယ်ထားပါတော့ဆို။သတိဉာဏ်ကတော့များသောအားဖြင့်သူဘူးကြုံများတော့သရကစိတ်ကံသရစိတ်ကံဒီကိုသာနာကြည့်။အင်းဒါနဲ့ကြိုက်တာပဲသုံးနိုင်မလား။ဒါကစိတ်ကိုလာရင်ဒါကစိတ်ကိုဖြစ်ဖြစ်ရှိဆိုတာမပါဘူး။အင်းဒါကစိတ်လာရင်ဘုရားလေးရောမလာဘူးလား။အဲ့တော့ဒီလိုကဒါယုံယုံကြည်ကြည်နဲ့အနာကိုယ်တော့မပေါ်ဘူးလို့ဆိုတော့ပါတာပေါ်တာကိုယုံကြည်ရမှာ။တော်ရသည်မနဲ့မပဲသေးသေးပုံမှန်ဆိုတော့ယုံကြည်ထားလိုက်ယုံကြည်ထားပြီကလည်းယုံကြည်တော့တော်ရသည်ဟုတ်လားပညာနဲ့ပေါင်းလိုက်တော့ပြည့်တတ်သည်ယုံကြည်တော့ပညာနဲ့ပေါင်းလိုက်တော့ဒါဖြင့်ယုံကြည်တော့တော်ရသည်လေဆိုတော့ဖြစ်ကုန်သည်တပည့်ရအဲပညာနဲ့ပေါင်းလိုက်တော့ဖြစ်ပြည့်သည်ဘာကဖြစ်ပေါ်တာသိတာပညာကပြည့်ကြပြီးတော့သူတို့ပေါ်နေကြတရားတွေကိုဖြစ်ပြမြင်တာပါပဲမမီးရဘာမြင်တာလဲသူတို့ကမြင်တော့အော်ဒီကိစ္စဘုန်းကြီးကကျမ်းမြင်မျိုးတွေကိုနိုင်နင်းပြီးပြောညာဆိုလေသူတို့တဲ့အလုပ်ကိုထောက်ခံရအကြီးကျယ်ပေးတာမှတပါဘာမှမပါဘူးဒီဆုံးရရကြလိုက်တဲ့မတဲ့ရူလားခဲတော်ရင်ဓမ္မတွေအားရှိကြဗလားလို့မေးလိုက်ပါတယ်လောကဖြစ်မှလည်းမကြောက်ပါနဲ့ဒေါသဖြစ်မှရောအပေါင်းတင်ရောပါဘူးအဲဒီကမှရမှာကပါရမှာဓမ္မတို့ဘောကသဘောပါလောကဖြစ်မှရူလဲမင်းနဲ့ဘယ်လိုဖြစ်မှာလဲမင်းနဲ့ဘယ်လိုအကြောင်းတိုက်ဆိုင်လောကဖြစ်မှာလဲဒေါသရောဒေါသသူတို့ဒီကားလို့ဆိုလို့ရှိရင်သူတို့ကမင်းနဲ့ဘယ်လိုလို့ရှင်ညာဆိုတော့သူတို့ကဥပါဒဏ်နဲ့မပေါင်းနဲ့သောကနဲ့မပေါင်းနဲ့ရှင်ညာနဲ့ပေါင်းချလိုက်ဒရာပညာနဲ့ပေါင်းချလိုက်တဲ့အခါကျတော့ဒရာကအဖြစ်ကိုပြီးသေးရှင်းလားအင်းပညာကဒါပေမဲ့သူတို့နှစ်ခုစီဘာဝူပြီးလုံးမေးအဲဒါကဒီပြေကံနေစာဟုတ်လားဒါရပညာတွေကမက်ကသွားဖြစ်တော့မက်ဆိုတာဘာလို့ပါလိမ့်မလို့ဆိုတော့ရှင်းလို့
သမဏကဥပါဒံတန်လာသေးအဲ့ဒီကိလေသာတွေဆက်တယ်ကွာဒေါသနာကသောကပိတွေကလာသေးလားအဲ့ဒီကိလေသာတွေဆက်တယ်ကွာဟောမဲ့မကတိကမပေါ်သေးဘူးလားဒါရင်မောင်းနိုင်ဒီလောကချင်းအကုသိုလ်ချင်းတို့ပဲသွားရမယ်ဆိုတဲ့စကားဒီနေ့ကစပြီကလားသရပညာနဲ့ပေါင်းတဲ့ပုဂ္ဂိုလ်မသွားမပေါင်းတဲ့ပုဂ္ဂိုလ်ချင်းဒီလိုပြောကြပြီးတော့သိဗုဒ္ဓံပါလားဆိုတာပေါ်လာပေါ်ပါဒီခေါ်ကြမသိတော့ကြောက်เสียမဟုတ်တာလည်းကြောက်ကြောက်เสียမဟုတ်တာလည်းမကြောက်တကယ်လဲဒါဆရာသမားတောင်းတယ်ကြီးပြည့်လို့တယ်ဆိုတာပေါ်လာပေါ်ပါခဲပြီးတော့ဖြင့်ဒါဘုန်းကြီးကအသက်ကနေကကြီးပြီးပြောတာလားပရိသံပါရိသံလည်းချက်ကြလားအနိစ္စရောစင်္ခါရနဲ့ပေါ့သိတယ်ရာဇဉ်ရာသဗ္ဗညေဆိုတော့သဗ္ဗရင်္ဂရာအိိ္ခာရှင်နာဘောရာအိိ္ခာရာဇဉ်ညာသဗ္ဗတိဆိုပညာနဲ့ပေါင်းပြောနေမမေအဲ့ဒီပါဠိကကတထထမနေဘူးလားအဲ့ဒါဖြင့်အခုဒီစမှာကျွတ်ကြောက်ရပါလားအပေါင်းကင်းလို့မှကြောက်ရတာလားဟုတ်ပါဘူးတေကုတ္တမာရရာဓမ္မတို့မမေ့ကြကံပါနဲ့ဒီဥစ္စာခဲခဲရင်းရင်းသိရတဲ့အသိပါမှန်ပါခဲရင်လွယ်နေနဲ့သိတာဟုတ်ကြလားမှန်ပါဒီလည်းတော့မသိမှန်ပါကောင်းတယ်လေသရပညာနဲ့မပေါင်းဘူးမှန်ပါဟုတ်လားဥပါဒံကံနေနဲ့မှန်ပါကောင်းပြီသွားတဲ့သောကပိဓိဝရနဲ့မှန်ပါဒါကျင်နောက်ကတရားဓမ္မတွေအာလုံးရင်းစာတွေရှင်းနေတော့အွန်တို့အပေါင်းကင်းလွဲဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့အပေါင်းကင်းလွဲရင်ပရိစ္ဆေမှုကကံမြင်တန်းတယ်အပေါင်းကင်းမလွဲလို့ရှိရင်ပရိစ္ဆေမှုပြက်ရှင်းရအပေသွားတတ်တဲ့အကုသိုလ်ဒီပြန်နဲ့အပေမသွားတာလေးကိုရှေ့ဆင်းတိုးပါနော်ရှေ့ဆင်းတိုးလိုက်တော့ဘဝလောကစိတ်လေးဖြစ်တယ်ဩသရကယုံကြည်တယ်မပယ်သေးရင်ဒီဥစ္စာဖြစ်ရပါပဲသူရခန္ဓာကိုခန္ဓာမို့ခန္ဓာပေါ်တာကိုပေါ်လာဘူးလားခန္ဓာမို့ခန္ဓာပေါ်လောဘခန္ဓာလေးပေါ်လာတာပဲအဲဒါမောင်နိုင်ကယုံကြည်လားဘယ်လိုယုံကြည်တော့မင်းမပယ်သေးရင်ပေါ်ရမင်းလည်းမပယ်သေးရင်ပေါ်ရဒါယုံကြည်တာပဲသိမလားသိပါဘူးကိစ္စဉာဏ်နဲ့ပေါင်းလိုက်ပါဥပ္ပါဒ်ရှင်ကဉာဏ်နဲ့ပေါင်းလိုက်တော့လောကလောကချင်းနဲ့မြင်သလားအနိစ္စချင်းနဲ့မြင်ပါဘယ်ဉာဏ်နဲ့ပေါင်းလိုက်တဲ့အခါကျတော့သူကလောကချင်းနဲ့မှုတမ်းရင်ဥပါဒါကိုကျေးဇူးပြုအနိစ္စချင်းနဲ့မှုတမ်းတဲ့အတွက်ပညာသွားကျေးဇူးပြုသဘောကျအနိစ္စချင်းနဲ့မှုတမ်းတဲ့အတွက်ပညာသွားကျေးဇူးပြုသူကအနိစ္စမြင်ဟောပညာပေါ်နိုင်ဘောဝါဒါကြောင့်ဒကာတော်များတို့အနိစ္စနဲ့မက္ခနဲ့ဆက်သွားတဏှာနဲ့ဥပါဒါနဲ့မဆက်ဆက်သေးလားတဏှာနဲ့ပြရတာကတဏှာကြီးပြဥပါဒါဘောကြအခုဟာကဒီလိုမဟုတ်ပါဘူးတဲ့အနိစ္စနဲ့ပညာနဲ့ကွာဆက်ကွာဘူးဟာဘယ်နဲ့ကြောင့်ပါလိမ့်မလို့အပေါင်းနဲ့မှန်သွားလို့ဆုံးရဩဒါဖြင့်ဒီတလုံးဟာအနိုင်ရည်ကြီးပါလားဆိုတာဥပဒေပြေးမှရည်ကြီးမှဒီအပေါင်းကင်းတဲ့ဖို့နဲ့အပေါင်းကင်းမှန်ကောင်းတဲ့မှန်ကြတော့အနိစ္စနဲ့ပညာနဲ့ကြွားတူအနိစ္စနဲ့ပညာနဲ့ကြွားတူတော့အနိစ္စမြင်တဲ့အခါကျတော့အင်းဒါငါချင်းသေးရလားအနိစ္စပဲချင်းတော့ငါချင်းရင်ကသူဒိဋ္ဌိကပဲဖို့သဘောကျဘူးကငါမချင်းတဲ့ကျွဲတဲ့ဒါအနိစ္စမောအနိစ္စပဲသိသွားတဲ့ဆဲဒိဋ္ဌိကပြုတ်သွားတယ်။ဘာကြ။အဲဒါဖြင့်လောကနဲ့ဒိဋ္ဌိကအမြဲတမ်းတွဲဖြစ်ပြီးကြလားနေညာတော့လည်းအပေါင်းသက်မှန်သွားတဲ့တွေ့လောကကလည်းသိကြဖို့မပေးနိုင်။ဒိဋ္ဌိကလည်းအပင်မကျဘူး။လောကကသိကြပဲသွားတယ်။ဒေါ်ဒိဋ္ဌိကအပင်သွားတယ်ဆိုတော့တကယ်တော့လေအဲဒါနဲ့လောဘပြေလည်းမကြောက်နဲ့ကွာအပေါင်းတင်းသာတက်အောင်ပေါင်းလိုက်ဆိုတော့ဥပလေးတို့ကျေနပ်ပလားဒိဋ္ဌိကပြုတ်သွားတော့မြန်လိုက်ပလားပြည့်ပြည့်မြန်လိုက်ရဲကိုကခိုင်တယ်နေတဲ့ကိုကယူသေးရဲ့ဆ
ိုင်နေတယ်ဒီကဘယ်လိုရည်လဲအဲကူမမလာတော့ဘောရုကနာကွာဆက်လိုက်တဲ့ဓာရီကလည်းဆိုကြလူသေးမလူတော့ပါဘူးတဲ့ကောင်းစင်တဲ့သွားပါပြီဓရမတော့နော်အဲ့တော့ဒီပုဂ္ဂိုလ်ကဘာပုဂ္ဂိုလ်နိဗ္ဗာန်ပရိသတ်မေသောပဲကြွားတယ်ဆရာကနိဗ္ဗာန်ပရိသတ်နိဗ္ဗာန်နဲ့မွေးတယ်တဲ့ပဲသောသတ္တဝါဖြစ်သွားတယ်ဒီသတ္တဝါဖြစ်သွားတော့ဘာဖြစ်ကြုံလို့သဗ္ဗဒုက္ခဘာမုတ်တိပေါ်ကွာဒုက္ခကုန်ထုတ်တာပေါ်ရိမ့်နေလားဒါဖြင့်ဘုံနေအပေါင်းသင်းတဲ့ကိုတည်ယူကြည့်ပါသာပညာနဲ့ဘယ်တရားလာလာခန္ဓာကိုယ်ရဲ့ဘာနဲ့ပေါ်လာလာသရပညာကူတာတောင်းမြောင်းပေါင်းလို့ရှိရင်ခင်ဗျားတို့ဘယ်အမှုကူမှမကြောက်နေတော့ဘူး။ဘောကြသရပညာကတောင်းမြင့်လို့ရှိရင်ဘယ်အမှုကူမှမကြောက်နေတော့အမှုတို့ဟူသေးကအိဋ္ဌာကြီးသွားဖြစ်ရမဖြစ်ပါနဲ့ဆိုလို့မရတော့ဘူးဆိုတာကောင်းကောင်းရှင်းတတ်ပါလား။အဲ့ဒါဖြင့်အမှုတို့ဆိုကြောက်ရကြီးလားအပေါင်းတဲ့လောမှာကကြောက်ရကြီးလားရှင်းရအခုတို့ရှင်းရှင်းရဘယ်နဲ့တော့တော့ပါဘူးအခုတော့ပြန်အဲ့ဒီအခုတို့ကိုမချောက်သေးတဲ့အပေါင်းအသင်းမှားမှာလားတော့ပါဘူးအပေါင်းအသင်းတဲ့လို့ရှင်သူကရန်သူကမိတ်ဆွေလုပ်လို့မရှိရှင်းမလားရှင်းပါအဲ့တော့သူကလည်းမောင်နှံကအကြောင်းတိုက်ဆိုင်အာရုံနဲ့တိုက်ဆိုင်လာတဲ့အခါကိုယ်ရင်းနဲ့ကြောက်နေတွေ့နေတဲ့အခါသူကလည်းအထုပ်လေးကမပြေသေးတဲ့အခါကျတော့သူရည်မှာပဲမဟုတ်လောဘဖြစ်မှာပဲဖြစ်မှာမဖြစ်ပါနဲ့ဆိုလို့ရပါမရအဲမရတော့မောင်နေရဘာနဲ့ပေါ့မလဲသရပညာနဲ့ပေါ့မလဲဟောသရကမပယ်သေးဘူးပေါ်နေတာကိုငြိမ်ကြည့်ဘူးလားမင်းကမပယ်သေးတော့ဒီလားနေမှာပဲဒါငြိမ်ကြည့်ဘူးလားငြိမ်ကြည့်ဘူးလားအဲငြိမ်ကြည့်တဲ့သရနဲ့ပေါင်းပြီးကြလားပညာနဲ့တခါချက်ပေါင်းလိုက်ဒါကြီးလိုက်သင်္ခါရဆက်ပေါင်းလိုက်တော့ဘာဖြစ်သွားအနိစ္စကိုမြင်သွားဟုတ်ဘူးလားအနိစ္စမြင်သွားတော့ယုံကြည်တဲ့ဇာတ်နဲ့ပညာနဲ့ပေါင်းလိုက်တာမောင်နှံရေမဉ္ဉံတောင်ရလိုက်သေးတယ်မှန်ပါဘူးဘယ်လိုဆိုရမဉ္ဉံတောင်ရလိုက်သေးတယ်ဆိုတော့ချစ်တို့မှာတဲ့ဓမ္မဓမ္မဝန္တရကြောင်းပါဘုရားဘာဝန္တရကြောင်းလဲဒါအပေါင်းတင်တဲ့လို့ဆိုရဲလေးပဲရှင်းပါဘုရားကောင်းပြီဒါဖြင့်ဒီလိုကြီးပဲကတော့မတွေကဘာမှမကြောက်နဲ့ငါတို့တော့ဘုရားတည့်နေတယ်လို့ရှိမဖြစ်ဘူးဆိုလို့ရှင်းလားသရပညာနဲ့ပေါင်းလိုက်ဒီဝိတက်ကဘာလို့ဟာဒီလိုရှိလိုက်ဟာဒီလိုဒီနေ့တော့ဘုရားအိမ်ကိုကစဉ်းစားမှလည်းစဉ်းစားနဲ့လာခဲ့ရတယ်ဆိုအထုဝဘုရားလည်းမဖြောင်းဘူးဟာဘာကြောင့်မပြောင်းလဲတော့မချမ်းသာတွေပေါ်နေလို့အဲ့ဒီမချမ်းသာတာရှိမချမ်းသာဒုက္ခစိတ်တွေတောင်းတာသက်စိတ်တွေပဲအဲ့ဒီမချမ်းသာတာတွေကိုသရပညာနဲ့ပေါ်မယ်ဘောမချမ်းသာတာလည်းမနဲ့မပဲသေးတော့မချမ်းသာတဲ့စိတ်တွေပေါ်သေးတာပဲသရပညာနဲ့ပေါ်မယ်ကြောင့်မချမ်းသာတဲ့စိတ်ကဘာဖြစ်သွားဒါဖြင့်ဖြစ်တဲ့နဲ့မနဲ့မကြိုက်ဘူးလားအဲ့တော့မချမ်းသာတာပဲခင်ဗျားတို့မိတ်ဆွေဖြစ်ပါမှာပဲချမ်းသာတဲ့စိတ်ကလည်းဒါဖြင့်တို့တို့မှာအရေးကြီးဆုံးချက်ဒီနေ့ဟောတာဒီသရပညာနဲ့ပေါင်းဖို့ပဲပါဠိတော်ကအရေးကြီးမှန်ပါဘုရားကြီးလိုက်ဘာအရေးကြီးလဲဘုရားတော်ကတရားများကလားနည်းနည်းလေးရှိသေးကလားနည်းနည်းလေးရှိသေးတယ်နိုင်ရတော့ရှိလို့နေတယ်ဒီနှလုံးမပြောနေတယ်ဒီပြတ်မပါသေးဘူးဒါရင်တော့ဖြင့်သရပညာနဲ့ပေါင်းလိုက်တဲ့အခါကျတော့ရှင်းရှင်းတဲ့ခင်ဗျားတို့ဝိပဿနာသမာဓိရှိဖြစ်ပြီလို့မှတ်လာပါတယ်ခြေကခြေကဖြစ်ဖြစ်နောက်ကအမှန်မြင်တဲ့သမာဓိရှိသမာဓိရှိမဲ့ကသဘောကျအဲ့တော့သရပညာနဲ့ပေါင်းလိုက်တာကိုယ်ရည်နေရာကျသွားပြီတဲ့ဘာဖြစ်သွားဝိပဿနာသမာဓိရှိဖြစ်သွားပြီဒါကရှုပ်တိုးကဖို့သရပညာနဲ့ပေါင်းလိုက်ကြဘာဖြစ်သွားဥပဒနာသမာဓိကြီးဖြစ်သွားပြီတဲ့ဘာလို့လဲဆိုတော့လာခွေကိုသူဒီသရနဲ့ပေါင်းပြီးပညာနဲ့ရှုပြီတဲ့မရှိသေးဘူးလားရှိပါဘူးရှိကြရှေ့ပိုင်းကဖြစ်ပြနောက်ပိုင်းကမဲ့ဆိုတော့ဘောကဥပဒနာသမာဓိရှိသဘောကျရှေ့ကရှုပြန်နောက်ကအမြင်လို့ပြန်အဲရှုပြန်နဲ့အမြင်နဲ့ပေါင်းလိုက်ဆိုသူကဥပဒနာသူကအမှန်ရတော့သမာဓိရှိဆိုဥပဒနာသမာဓိရှိရှင်းမလားပြောရတာကဓမ္မအဲ့ဒါကြောင့်
သိကျယ်လဲရှိပြောနေလဲသဘောကျလားကျင်းနေလဲကျင်းပြန်လို့ရှိပေါ်ကျင်းတာဘုရားတရားတရားလို့ဘောကဖန်တယ်အလိုမကျလို့ကျင်းတာဘောကအနုသာလို့မှတ်လိုက်တာဘယ်လိုမှတ်ကြကျန်တဲ့ဓာတ်လေးကလည်းကြာအခုတော့ပြောရတော့ဟောအလိုမကျလို့ဆိုတော့ပြင်းစိတ်ကိုဒေါသဒေါသဆိုတာအနာဂမပဲနိုင်တာအနာဂမဟုတ်သေးတော့ပေါ်တာပဲလို့ယူကြည့်လိုက်ရှင်းမလားအနာဂမဟုတ်သေးတော့အဲ့ဒါပြိပတိပဲဒရကနော်ယူကြည့်ရမလားမနဲ့ပဲလေအမဲသွားဖြစ်ရှင်းမလားဗာမက်တယ်ခဲတာပြန်ကျတုကဘယ်ဟာလာလာသရပညာဖြင့်လက်မလွတ်ပါဘူးပေါင်းသိမ်းပါမယ်လို့ဆိုလို့ချင်းဒီသရသရသတ်ပြီတွေတော့ဖြင့်ဗရာယူပုတ်တယ်လာရင်ပေါင်းမရှိမောင်းနေသတ်ပြီတွေသတ်ပြီတွေဆိုတာဆိုးရဒီပြင်တရားတွေပေါ်မှာအကုန်ဆိုးရပညာကလည်းပါဖြစ်မယ်ပြင်းရင်တွေဖြစ်မယ်သဘောကျဒါမျိုးချက်ချက်ရှိပြီလာသေးလို့သူတို့နှစ်ခုနဲ့တော့ပေါင်းလို့ရင်းကျက်လာတဲ့အခါသရာကဘာဖြစ်သလိုရှင်းပြီနော်ပညာကဒီလိုရင်းတော့မယ်ခင်ဗျားတို့လာတိုင်းရှုလာတိုင်းရှုလာတိုင်းရှုဆိုတော့ဒီလိုရင်းတော့မယ်ဆိုတော့သရာကလည်းသရာမက်ကံတော့ဖြစ်တယ်ဘုရားကြီးရယ်ဘောဝန်ပညာကလည်းပညာမက်ကံတော့ဖြစ်တော့အဲ့ဒီမှာဘယ်လိုပဲတခါဖြစ်တဘောကြပညာကလည်းပညာမက်ကံတော့ဖြစ်တော့ဘာလို့အဲ့ဒီကတော့မက်ဖြစ်သွားဖြစ်မက်ကင်ကြောင့်ထိုက်သွားတော့မက်ဖြစ်သေးတာဥပဒေနဲ့မဟုတ်သေးရလားအပြင်ခင်ဗျားတို့မှတ်ပါတော့သရာသတ္တိန္ဒြေသရာဘုနော်သရာမက်ကင်ရင်းယူတာမက်ကင်ရှိပါတယ်ဆိုတော့သူကလည်းပါသေးတယ်မပါရင်မဘူးသူကသာသတာဖြစ်နေပါရရင်းယူတာဒါပြန်လုံးစားပါသရာလို့မှတ်ပါနော်နေနေလေးရှိပါများလားကသတ္တဉ္စီသဘောကျတော်တော်ရင့်လာတော့ဂရဟဘူတော်ဖြစ်သွားရှင်းမလားနန်းတော့ဒီလိုရင့်လာတော့ဂရဟမက်ပေါ်လာအဲ့ဒီကတော့လမ်းဆုံးလေးပေါ့ဆုံးပြီဒီဆိုတော့အဲ့တော့ခင်ဗျားတို့ဩပရမရှိကြတော့ဂရဟပဲလားနောက်ကျတော့ဘာဖြစ်လဲသတ္တဉ္စီဆိုတော့အင်္ဂလိပ်လိုသူအစိုးရလာပြီကွာဒီပြင်တရားတွေကိုသူတော်တော်နိုင်လာပြီနောက်ကျတော့ဘုံဖြစ်လာပြီ။ဒီပဲ။အင်းတွေကတော့အစိတ်ပိုင်းကဆိုရတော့ဘုံဆိုတော့ကောင်းကောင်းဖြစ်လာ။နောက်ကျတော့ဘာဖြစ်မလို့မက်ကျင်။သဘောကျ။ဘောရိကကြီးကသင်္ဘေမက်ကျင်ဖြစ်သေးဘူးလား။အဲ့ဒီကတော့ဖြစ်သွားတဲ့အခါကျတော့ခင်ဗျားတို့အပေလေးကကြားပါဦး။မကြားပါဘူး။မကြားတော့ဘူးဆိုတော့ဒါကြင်ဒုက္ခနဲ့ကြောင်းအဲဒုက္ခကြိုးကနိဗ္ဗာန်ကြီးမရသေးပါလိမ့်မယ်ဆိုတော့အိုးတရာယိုးကညံပြီကွာအိန္ဒြေကြီးအောင်လုပ်ရအောင်ဆိုတော့ပွားလိုက်အောင်ပုံအိန္ဒြေကဘူပြအောင်လုပ်ရအောင်ဆိုတော့အဲဘူကမက်ကံပြအောင်လုပ်ရအောင်ဆိုတော့ပွားပါများရင်အစဉ်တိုင်းတက်တာရင်းမကြပွားပါများရင်အဲ့တော့ဒီကျဲမှာတရားဓမ္မတွေအလုံးပဲပြစ်ကြိုက်ပါနာဗနဲ့ကြဒုက္ခမချုပ်သေးပါလေမလို့ဆိုတော့အော်ဒီလိုတက်ဆိုင်ကြမ်းနေသေးလို့ပညာကလည်းရှိလို့ပညာတမျိုးပညာင်္ဂရေတမျိုးပညာဘောပညာမက်ကဲဒါဆိုလို့တက်ဆိုင်လေးစက်တယ်ပညာရေကရှိပြတဲ့နည်းပဲပညာင်္ဂရေဆိုတော့ဒီပြင်တရားတွေကိုတန့်ကပ်ပြီးသူကြည့်သေးချာမြောင်လို့သဘောကျကိလေသာတွေတောင်းဟန်နိုင်တဲ့အချိန်တွေပေါ့လေပညာကိုကျတော့အနာကိုမသိကြနဲ့ဟဲ့ဆိုတဲ့လေးပဲမရောက်ဘူးလားပညာမကင်ကြတော့ကိုသူကမင်းတို့အမြင်တွေကဖြတ်ပြီးဆိုတာမလာဘူးလားအော်ဒါဖြင့်သူတို့ကလည်းကြောင်းနိဗ္ဗာန်မရသေးပါလိမ့်မယ်ဒုက္ခကြိုးတဲ့နိဗ္ဗာန်ကြီးမမြင်ရသေးပါလိမ့်မယ်ဆိုတော့ဟိုပညာရင်လည်းနုအိမ်တွေမထိုက်သေးလို့အိမ်တွေကယူပါတဲ့ကဟုတ်တယ်ဟိုတော့ဒီပါလေကအဲမကင်နိုင်ပြီးတာဆိုတော့ကျုပ်တို့ကြီးလုံးကပရောကသွားရေပေါ်မှာအကုန်ရှိတော်တယ်ဆိုတာပေါ်လာဘူးအခုရေကံသူဥယျာဉ်ကြီးသောက်ရှင်လို့တော့ရေလေးကကြီးတာမြေပုံလေးကြီးမှလည်းနည်းနည်းကြာကြာလေးစောင့်အောင်ဒီကလာရေတိမ်သွားတဲ့ခါကျတော့နည်းဒီနေ့ဒီနေ့ကြီးနေမယ်ဆိုတာကပြောရလို့သေးလားဒီ
ူရိယနေသွားကြည့်တဲ့အခါနောက်ရက်ကလေးရှိသေးတယ်။အတ္တရိယနေသွားကြည့်တဲ့အခါမနည်းရကြည့်တာပဲ။သုဒ္ဓနေသွားကြည့်တဲ့အခါကျတော့အချိန်တန်းပုံပြီးမဆုံးနိုင်ဘူးလား။အဲ့ဒါအခုရရင်ကြည့်လို့အခုရကြည့်တော့မတော့ဘူး။ဒါလေးတွေရင့်ရင်ရင့်ရတာမှ။ဒါကြောင့်မယားသခင်ကိုရမေကြီးကသွားတရားဟောမယ်လို့စိတ်ကူးလိုက်တဲ့အခါဒီအင်္ဂရေတွေရင့်မြင်သွားရှိတယ်။ပညာရေးရှိသေးတာပြင်းင်္ဂရေဆိုင်ပလား။ဘုထိုက်ပလားနိုင်ခင်ကြောင့်ထိုက်ပြီပလားအဲ့ဒါကချိန်ပါဘာဒါဝိနည်းသာတရားဆိုတာပဲသတ္တဝါတွေချိန်တယ်ဆိုတာသဘောပါအဲ့ဒီလိုချိန်ကြီးတကယ်တော့နိုင်ခင်ထိုက်ခံနေမှာသွားကူလိုက်ကြအဲ့ဒါသွားလိုက်ကူလိုက်ကြရောမနိုင်သတ္တဗာနဲ့ကြည့်ရစုတယ်သဘောပါသူ့ဆိုးဘောကဘာလို့မသွားရင်စောင့်နေတယ်တရားပညာကဘာဖြစ်အောင်လုပ်လို့အမှန်ကြီးလို့ကသူသွားသည်အဲဒါကဟိုလောက်တဲ့ပုဂ္ဂိုလ်ဘယ်လိုဖြစ်နေကြလဲ။ပညာဘူးပြောင်းလို့နေပြီ။အဲတော့ကနေ။နောက်ကျတော့ပညာမဲ့ကနေရောက်ပြီဆိုတော့ဓမ္မတွေကဘာမှအားမချော့နဲ့ဆိုတာသတိပြလိုက်ပါလေ။ပညာရောက်နေလို့ရှိရင်ပညာကြီးရောက်ဖို့မဝေးဘူး။ပညာကြီးရောက်လာလို့ရှိရင်ပညာဘူးဖြစ်ဖို့ပညာဘူးဖြစ်လို့ရှိရင်ပညာမဲ့ကမဖြစ်ဖို့ရော။မဝေးတော့ဘူး။မဲ့ကဖြစ်တော့သိက္ခာပြီးပြီလား။သဘောကျရှင်းသွားပြီနော်ကျန်တဲ့မှာဆက်ပြောကြပါဦး